ဓမ္မဝိဟာရီဆရာတော်ရှင်ညာနရေးသားတဲ့ညာနကထာပထမတွင်အတန်စာအုပ်အပိုင်း5ပฏิပတ်ရှင်များနှင့်တရားတိုက်ဆိုင်စစ်ဆေးစဉ်ကရှင်ညာနပြောစကားများမင်းကွန်းတောင်ယူ30ပေးဆရာတော်ကြီးအားရှင်ညာနတရားဆွေးနွေးစကားမင်းကွန်းတောင်ယူမှာ30ပေးဆရာတော်ကြီးနဲ့ရှင်ညာနစကားပြောခဲ့ပါတယ်ဥညာဏစာတင်ခဲ့ရတာမဝသေးဘူးထင်တယ်။ဘာဖြစ်လို့လဲခင်ဗျာ။စာရီဖတ်နေတဲ့ကြားလို့မဝလို့မဟုတ်ပါဘူး။ဘာလို့ဖို့လဲ။ခင်ဗျားကိုယ်တိုင်ဟောတဲ့တရားကိုနာကြားခြင်းလို့ဖတ်တာပါ။သင်ပြီးပြီမဟုတ်လား။သင်တော့ကတော့ဖတ်တတ်အောင်ပဲသင်တာပါ။တရားအနေနဲ့မဖတ်ခဲ့ပါဘူး။စာမာတရားနာတာထက်ဘုန်းကြီးတွေဟောပြောနေတာတွေကအဖွင့်လဲပါပြီးသားဆိုတော့ပုံမလွယ်ကူမဲ့မဟုတ်ဘူးလား။အဲ့ဓာရီနာတာပို့မကောင်းဘူးလားအဲ့ဓာရီနာပြီးပြီပြောရမှာပါဖေဟာဘယ်မှာနာတယ်လဲညီမဒီမှာထိတ်တန်းကြတဲ့ဘုန်းကြီးအားလုံးစီမှာနာပြီးပြီပြောရမှာပါဖေဟာအဲ့ဓာရီကဘသူတွေပါလဲပရိပတ်ပညာရှင်တွေဟာပရိယတ္တိပညာရှင်တွေရဲ့သိရှိချက်ကိုလက်တွေ့အကောင့်ထဲပေါ်နေသူတွေဖြစ်ပါတယ်အဲ့ဒီသူတွေဟာထိတ်တန်းဘုန်းကြီးတွေပေါ့ဖေဟာဟုတ်ပြီအဲ့ဒီသူတွေရဲ့တွေ့ရှိချက်တွေကိုတပိတော့လေ့လာပြီးပါပြီကိုယ်တိုင်ရောတရားတွေကိုလက်တွေ့အကောင့်ထဲဖော်မကြည့်ဘူးလားဖော်ကြည့်ပြီးပါပြီစာရိဖတ်တာကတရားဟောဘူးလားတရားရှာဘူးပါဖေဟာဘယ်လိုလဲအားလုံးကိုလေ့လာလိုက်တဲ့အခါမှာမှတ်ချက်တစ်ခုတိတိကျကျထွက်လာပါတယ်ဖေဟာလုတ်ပါအောင်မှတ်ချက်ကတရားအမှန်တွေ့ခြင်းလျင်ဖေဟာစီပဲတွားရတော့မဲလို့ပါပဲဖေဟာဖះကလွန်တော်မူပြီးပြီဆိုတော့ဖះကိုမတွေ့နိုင်တော့ဘူးဒီတော့ဖះဟောခဲ့တယ်ဆိုတာတည်းကဖះရဲ့အတန်ကိုအယရှာပြီးဖះဟောပြောချက်ကိုနာကြားရလိမ့်မယ်လို့တပည့်တော်စိတ်ဖြစ်ပါတယ်ဒါကြောင့်စာရိဖတ်တာပါဖះဖះစီကလွဲပြီးဘုသူစီမာမတရားမရှိတော့ဘူးထင်တယ်ထင်တယ်ပေါ့တပည့်တော်အဲ့ဒီလိုပဲသိပါတယ်ဟင်းတရားတိုက်ဆိုင်ခြင်းဤရည်မှန်းချက်၃ရက်အကြောင်းစကားအမှန်လို့မပြောပါဘူးဖေဟာတပည့်တော်တိတာဖြစ်ပါတယ်ဘလို့တိသွားတာဆိုတာလုတ်ပါအောင်တပည့်တော်ကိုယ်တိုင်တရားတစ်ခုရခဲ့တယ်ငါရတဲ့တရားဟာတကယ်တရားဟုတ်မဟုတ်အများနဲ့တိုက်ဆိုင်စစ်ဆေးကြည့်ချင်ခဲ့ပါတယ်ဟုတ်မှာပေါ့ဒါကြောင့်ပရိပတ်ဂိုင်းအမျိုးမျိုးတွေရဲ့ခေါင်းဆောင်တွေနဲ့တွေ့ဆုံဆွေးနွေးကြည့်ပါတယ်ဘသူတွေစီရောက်တယ်လဲအထက်အောက်ဗမာပြည်မှာရှိသမျှကြော်ကြားသူတွေနဲ့မကြော်ကြားပေမဲ့ကိုတိုင်ရှာပွေလိလာနေသူတွေကကြုံသမျှတွေသူတို့စီရောက်ပါတယ်သူတို့ကိုတွေ့တဲ့အခါဘလူချင်းကတ်လဲသူတို့တရားကိုနာရဖို့နဲ့နာရတဲ့တရားကိုမေးမြန်းခွင့်ရဖို့တောင်းဆိုချင်းကတ်ပါတယ်ဟောကြရဲ့လားတချို့ကတော့သူတို့ဟာသူတို့ပဲဟောကြပါတယ်တချို့ကမဟောကျင်ကြဘူးအလုတ်ပဲပေးကျင်ကြတယ်အလုတ်ပေးတော့လုတ်လိုက်ရောလားမလုတ်ပါဘူးမလုတ်ခင်အရင်နာပြရစီလို့တောင်းဆိုရတာပေါ့သူတို့ကဟောကြရဲ့လားဟောကြပါတယ်ဟောတာကိုဆွေးနွေးတယ်လားပြန်မေးခွင့်ပြုဖို့တောင်းဆိုရတာပေါ့မေးခွင့်ပေးကြရဲ့လားတချို့ကပေးတယ်တချို့ကမပေးခြင်းကြဘူးလုတ်เสียကိုပဲလုတ်လို့ပြောတယ်ပါဇက်နဲ့အရင်လုတ်ပြရစီအောင်လို့တောင်းဆိုရပါတယ်ဥညာဏကဘာတွေပြန်မေးဖို့ရည်ရွယ်ထားတယ်လဲအချက်၃ချက်နဲ့မေးဖို့ရည်ရွယ်ထားပါလေ။ပါရီလေပထမအချက်ကလုပ်ငန်းရဲ့ပန်းတိုင်ဘာဖြစ်တယ်ဆိုတာသိရတဲ့အထိပေါ်ဖို့မေးမယ်။ဒုတိယကအဲ့ဒါကတော့ပြောချက်တွေဟာဖျားဟောပြောချက်ဒေသနာအစဉ်နဲ့ကွာဟနေလျင်ဘာကြောင့်ကွာဟတယ်လဲမေးမယ်။တတိယမေးမှလုပ်ပါအောင်။အဲ့ဒီအချက်ကတော့ရလက်ဟာလောကလူတွေအနေနဲ့ဘာအသုံးကျတယ်လဲဆိုတာပေါ်အောင်မေးရမယ်လို့ပါပဲ။ဒါရီရဲ့အဖြေကိုဘယ်လိုအသုံးချမလဲဒီသုံးချက်မှာတစ်ချက်ဖြစ်စီနှစ်ချက်ဖြစ်စီချွတ်ယွင်းလျင်အဲ့ဒီတရားကိုစက်မလုပ်ဘူးဆိုတာလုတ်ဖို့ပါပဲ။ဘာဖြစ်လို့လဲလုပ်ငန်းရဲ့ပန်းတိုင်မဖော်နိုင်လျင်ဖြစ်ဖြစ်အဲ့ဒီပန်းတိုင်ကဒေသနာနဲ့ဆန့်ကျင်နေလျင်ဖြစ်ဖြစ်လက်တွေမှာဘာမှအသုံးချမရဘူးဆိုလျင်ဖြစ်ဖြစ်တပည့်တော်မလိုလားလို့ပါပဲဖေဟာမလိုလားလို့ပဲဖြစ်ပါရဲ့ဖေဟာလိုလားတဲ့တရားတွေ့ခဲ့ရဲ့လားမတွေ့ပါဘူးဒီလိုဆိုတော့တွားရတာတွေကအချီးနှီးတွေဖြစ်တာပေါ့ဒီလိုတော့မဟုတ်ပါဘူးခင်ဗျာဉာဏ်နာလူဂျင်နာတွေဘာမှမရဘူးမဟုတ်လား
လူချင်းနာမရပြီမဲ့ရတာတွေရတပည့်တော်မှာအတုံးတွေကြပါတယ်။ဘာတွေရလာခဲ့လို့လဲ။သူတို့တွေတကယ်ရရှိနေကြတဲ့တရားတွေအမျိုးမျိုးကိုသိခဲ့ရတာတွေရခဲ့ပါတယ်။သူတို့တကယ်ရနေတဲ့တရားမျိုးမျိုးကိုသိခဲ့ရတဲ့ဟုတ်လား။ဟုတ်ပါတယ်။သူတို့တကယ်ရတယ်လို့ဥညာနာကယုံကြည်သလား။ရှုံပါတယ်။သူတို့ရတဲ့ပြောတာတွေကတကယ်ရနေကြတာတွေကိုပြောကြတာတွေပါ။သူတို့ရတာတွေကအမျိုးမျိုးဖြစ်နေသလား။ ဟုတ်ပါတယ်တဦးနဲ့တဦးရနေကြတာတွေကမတူကြပါဘူးတရားဟာအမျိုးမျိုးဖြစ်နိုင်လို့လားမဖြစ်ရပါဘူးဒီလိုဆိုရင်တရားမဟုတ်ဘူးပေါ့တရားတော့ဟုတ်မှာပါပဲဘယ်လိုလဲဖျားတရားဆိုရင်တော့အတူပဲဖြစ်ရမှာပါပဲအခြားတရားတွေဖြစ်နေလို့လားတပည့်တော်ဒီလိုပဲသိတာပေါ့အဲ့ဒါအရေးကြီးတာပေါ့ဟုတ်ပါတယ်တည်တည်ချာချာဆုံးဖြတ်နိုင်ပြီလား ဟုတ်ပါတယ်အထောက်အထားအလုံးလောက်ရှိရလားလုံလောက်ပါတယ်အဲ့ဒါတွေလှုပ်ဆန်းမအောင်နည်းနည်းတော့ရှည်ဝေးတယ်ဖေဟာရပါတယ်တပည့်တော်စင်ကျင်မိအောင်ဖြစ်ရတာကစပြောရမှာပဲပြောပါစကိုင်းပရကမဆရာတော်များနဲ့တွေ့ဆုံချက်စကားတပည့်တော်စကိုင်းကပရကမဆရာတော်များကိုတွေ့ဖို့တွားကြိုးစားတယ်သူတို့ကရဟန္တာဆိုပြီးတိတ်နာမည်ကြီးနေတယ် ကူကောင်းနေကြတယ်တပားကကူတဲကမထွက်ဘူးပဲပဲစားနေတယ်ဟုတ်လားသူတို့စီသွားခဲ့တယ်လားသူတို့ကိုယ်တိုင်ပြောဆိုတဲ့စကားတွေမှာသူတို့ဟာပုထုဇဉ်ပဲရှိသေးတယ်လို့ထုတ်ဖော်ပြောတာကြားရတယ်။အော်ဒါနဲ့သူတို့စီကတရားမနာတော့ပဲညနေနေအိပ်ပြီးပြန်လာခဲ့တယ်။ညာနာစာကြီးဆရာတော်နဲ့တရားတိုက်ဆိုင်ဆွေးနွေးချက်စကားစကိုင်းကပြန်ခဲ့ပြီပေါ့စကိုင်းမိတ်ဆွေเจ้าမှာခဏနေပါတယ် အဲ့ဒီကနေပြီးညာနာစာကြီးဆရာတော်ရန်ကုန်ကသူ့ရိပ်သာကွဲမှာတရားရက်ဆက်ဟောနေခဲ့ကြုံလို့သုံးလေးရက်လောက်ပဲအဲ့ဒီတရားနာနေပါတယ်ဆရာတော်ကအဟောပြောလွန်ကောင်းတယ်နော်ဟုတ်ပါတယ်ပြိတ္တတစ်ခုလုံးနဲ့အမေးဖြေလုံနိုင်အောင်ပြိတ္တကိုနှိုးထားနိုင်တဲ့အထိပါပဲသူ့စီကပါရခဲ့လေသုံးရက်လောက်နာမိတော့သူဘာပြောလို့လဲသိသွားရပြီပေါ့အေးလေးရက်မြောက်ညတရားနာဖို့တော့အချိန်တွေအစောကြီး အစောကြီးကသူ့စီသွားခဲ့တယ်အတွေ့ခံရလာသူကသူ့တက္ကမသုံးဦးလောက်ကိုယင်းကြီးစွာပဲတရားပြနေတာကိုနည်းနည်းစောင့်ပြီးသူတို့ပြန်တော့တွေ့ရပါတယ်ဥညာနာကဆရာတော်ကိုဗာမေးလေဆရာတော်ဟောပြောတဲ့တရားတွေထဲမှာပါတဲ့ရုပ်တွေပြက်နေတယ်ဆိုတာတပည့်တော်နားမလည်ဘူးရုပ်ပြက်ပုံကိုတပည့်တော်ကိုနည်းနည်းရှင်းပေးပါလို့ပြောရတာပေါ့ရှင်းပေးရလားရှင်းပေးပါတယ် ဒါပေမဲ့အဲ့ဒါတွေကမထင်ရှားသလိုဖြစ်ပါတယ်ဒါကြောင့်အစင်းရုပ်ရဲ့ပြက်ပုံကိုရှင်းပေးပါဆရာတော်နဲ့တပည့်တော်ရဲ့အကြမ်းမှရှိတဲ့ဒီထွေးကံမှရှိနေတဲ့အစင်းအစင်းရောင်ဟာရှိနေခဲ့တာကြာပြီနောင်လည်းရှိနေအောင်မှအကြာကြီးဖြစ်เสียရှိတယ်အဲ့ဒါဘယ်လိုပြတ်တာလဲဖရာလို့မေးရတယ်ဘယ်လိုရှင်းလဲအဲ့ဒီအယောင်စင်းဟာပြတ်တော်နေပါတယ်သူပြတ်တာကိုမိုက်ခရိုစကုပ်စတာတွေနဲ့ကြည့်လျ
ဒီဖြစ်ရှင်ချက်ကိုဥညာနာဘယ်လိုသဘောထားတယ်လဲဒီသဘောထားမပြောခင်သူနဲ့ပြောရတဲ့စကားတချို့ပြောချင်ပါသေးတယ်ပြောပါဦးဖွင့်နေမယ်ဘယ်လိုခေါ်တယ်လဲတပည့်တော်ဘွေရညာနာပါဖျားလို့ပြောတော့လေဒီစရာတော်ကြီးနာမည်နဲ့တူတယ်တူလင်ညာထက်မှာပဲညာထက်ပေမဲ့အမိရှိမှကြီးပွားတာဥပဇင်းတို့စီလာမနေခြင်းဘူးလား เจ้าฤดูสีมาอัญญาจิชื่อเดโทษาอุฤภัญเกราตั้นจ่อลาบีดีโลฤเปียวยะเดตูก็ตลอดพุ่งจี้ดาเวโกไดเตียไม่อยากเวเนเตียฤปะเตียสาฤภัญลุ่นนี่เดไม่อยากดีเวอม้าแมนบลูติมาเลแม่นเนทินลีโกไดอยากอ๋องลุบี้มาภัญหมู่กาวเนโกไดไม่ติเวม้าแมนไม่ติแม่นแมนไม่ติภัญนาก็รออันเดเยเวม้านีลีนอกกะลูฤดุขาลุเสิกเป็ดลามิดาบาเวพะยา တရားကြကြတယ်ဆိုတာဒီလိုတွေပဲမဟုတ်လားအဲ့ဒီလိုတော့မဖြစ်ကောင်းဘူးပေါ့ဖေဟာဖေဟာဟောထားတာတွေနဲ့အညီပြကြတာမဟုတ်လားဒီလောက်ဆိုရင်ပြဖို့မကောင်းဘူးပေါ့ရှေ့ကလူပြန်ဟောတာလောက်ပဲလုတ်တင်တာပေါ့ပြတာနဲ့ဟောတာဘာထူးလို့လဲပြတာကပရိဝေဒပုဂ္ဂိုလ်တွေလုတ်တင်တယ်ဟောတာကပရိယတိပုဂ္ဂိုလ်တွေလုတ်တင်တာပဲကိုယ်တိုင်သိမှပြတဆင့်ချားစုဟောလို့ဆိုလိုတာလားဒါမှသိမှာပေါ့ဖေဟာ
Mugun Siaro Diani, Dyson, Swinu Jessica. Now Bayo Dile, Sabao. Mugun Siaro Ruji Dagu. Say Yejo Lao Duani get it. Siaro Piano Movino. Hobare, Ucho Duga, Matini Divau. Tiagaro Siaro, ye, Dave Rogoda, Julia Harry, but the Nina Jay Nayade. Siaro, ye, Hoja, we will bloom in get the lay. Siaro, let Betty with a Mapipe, Honi Dan, looting it away. Padre Lule, she say Pippi, now say Melu, Hopio Nida, Driabare. Damn man Lula, Hobare, Belule. Pippi go, men name me Ababu. Pippi ha, maye ayum, hoyababu. Maye ayu ha, mepi mebia, neighbor me pipare. Daga, boba bagam, met biora, pillu miala. Maga, a sasa machine, I mabu. She de sule, let the medri ha, logo dra, mem ho da riba. Blue relay, shame my poor show lad. That da cura relay, medri babe. Dari would the ya ya ma beduma melum don't jababu. The char relay, logo dra melum don't de mabu. Boba bagari, opera bagari ha, young zibare. Mem ho dago, mem lo demu. Madain ha, so ni ma po de the week. Mem ho babu. Era gently, may it she a poor man she lo dao, boba baga met pura ba. Daha met the game, ho babu. But he and the jury tow tow fusia, the chan she de la. She bade, lo bao. Pipia nearly, pipia mome, pipia mole, pipia so me, pipia so ya, neighbor, look, hope your tajet she did. San name a guy pula, guy bade, palu dele. Pipia mina, ne pipia belu, mome, so me sura, the bawa jarry, shinjem machine. So na ye yata lepo on my poor naimu. Sare shida dine hora lu sulura bo. Hobare. Dabi me, siaro ha, hobio ma digu gaune. Nalu mwana in the appear on hodade. Daja, the ayi is alam mude duriha, anta me mea pita velu, may you get it. Edima bari sweet we get delay. Dawin can lu me yandira, sudo, mami yange bau. Siaro dia, dado jare sura ne salu, below the bo target the lay. Swan cane, dido guga, mogo siaro ye, dado lu, piara, minge yabade. Take a hook de lu, minge the la. Piare dado ga, a chong gigi la, long bane, a shiga, chong mulao shi me, eri take be mama, monyenzi lao shi, lonely gunnida, triare. Dado jare sui, alo, lonely in my pit, hula. The tongue of Belu Lelu say him me won't pit it. They jiro bama macansa gave abu. Tell them on Seattle, Diane, Dyson, Swinu Jessica. Mogo Vido, Bediantana, Yaldele. Tell them all Yalbade. Tell them all that Jose, Shuidalian, down yet. Kula ma shida no. Edigo, Yanni, Niwe, Yidioma, Yaldoavade. A jig, Luduga, Jigan, the queer, some man, Zinch and Lonely, to see Dwan Dwit, Shikovi, the man, and then Nitan Lila went down, Mare. Jig, Ponyale, Queen Beauty, Jow, Bio, Yen, the other man, the Kugu, Lanshaw Yaga, Yabi, Hope Yo Bade. Druga, the Yahoo, Mugu, a door, Luna, Wuria, Shijarino, Hope Babia, any Hope Yo Jet, Jile, Yella, Majile, Woo, Babio Lule, Eh, Gong Gong, Mammido. She baragado, di dine sulian, piensa winyam, pay out dome sura mube. Tu ga pa look the lay, tu lie shinne. Shinlu mea on chellen at the bedo a bureau. Guru now lie shinne yaran and shugo milu, biobi, gege yata onzu, nea you are onlu biore. Nea nyun pian biola, ho de, uzendi the bau kobi, nea bibu nyone. Uzendia nea cha bide. Pay down nea lay. Goody, but namely, down the yangu, me be tea tired, the can't die, down gleam, and ne went beat it. The yaw tailor, hope body, a can't only be the la. Beat it, it are me, you be as in elu de bedo and yen it, tau uzendia, maji nabu. Papilule, go go go, contain it, elu tenderlu, she bade. Druga di lucena, maja punele, to bade. Papio lule. Naga mingu, the nalu beat alu, pure bade. Tatan yinau, tatabe, say so be be needed. Nyana babilu jumatara lay. The better did thing and don't they never need any chance or malu, malu, as you tally, some shall yare when met denny mem hola, tadang yina. Now so belu piddle. Better gale say so be allied. Belule
มลูเจนลูมลูเจนมูเบียวราเวเอ็ดดีเล่าดังสิ่งนี้เลยอะไรหูเจ้าจ้าเลยตัวเป็นไรบอลูเบียวไรเดเอ็นดีรู้มาเปลี่ยนตัวเลยมูชงนี่อ๋อบอกเข้าไปเลยเอี่ยล่ะก็เป็นคลีบอลเล่นนี่ไปเลยสินายเล่ามาตะการลาเข้าไปเลยเป็นลูต้องเปลี่ยนไรเดเลยต้องเพื่อนมีเวลาบ้าลูเพิกคนไรไปเลยอุบเซนตบ้าเวลาไปเลยตัวก็ไปดูได้เลยตัวก็อู้อ๋อบ้าด่าลูขอดูไป ที่เจ้าเนี่ยนี่ตรงเจ้าเลยมันนี่ดูเว้ตุ๊ดเด็กหามีจีโร่ที่พี่โร่เชงเงินจุยอาลูเอาหน้ากับกบเป็นมาตุ๊ดเนี่ยชาบีไล่ไปเลยตุ๊ดก็ตุ๊ดเจ้าเบียวช่วยเจ้ามีลูกไปเลยอาลาวะตาลาวะเบียวยินเสียงเลยกูมีหินเลยพี่โร่ที่เบียวเชื่อตุ๊ดเลวว่าพี่ทารีข้าจะเนี่ยทารีต่อเรื่องเลวว่ามันเท่เลยพี่โร่บาสิเดเลลูมีเลยเนี่ยหน้ากับบาปีเดเลยต่อเรื่องสิเดลูพี่ไล่เลย ตัวก็บาลูเดเลยตัวเรือเปลี่ยนอยู่บีข้าจะมีเปลี่ยนเนี่ยเดเลวว่าพี่ทาราวเปลี่ยนมีอยู่เดิมมือปีโรบาสิเดเลลูเดเบโรมีเดบาพีไล่เดเลปามันมีสีบุลูพีไล่เดตัวก็บาเบียวเลยคุณก็ตัวเรือนี่ตัวเรือนี้มีสีบุลาลูเบียวเลยเนี่ยนะบาเบียวเลยตัวเล็กกับบีอาบีตัวเราคุโรยันดาวน์เนี่ยเพียงจะมาเบียวยาอ่ะตีนี่เราจะชั้นสกาวูเป้เอซีซีเบียวยาอ่ะลูเบียวไล่เด เราเนี่ยนั่นแหละมาด้วยเดล่ะสงครามเปลี่ยนลายสูเลยไม่จ้องสิ่งนี้ได้เอากับกบิกลีกันนี่ขอเลยตัวจุยโรไม่ได้เสกุเปลี่ยนลายเลยปารีเปลี่ยนลายเลยนี่เอาจีรากะจะเปลี่ยนเยอะกว่าเบ้จะเปลี่ยนตีเลยตีหันนี่เอาไว้สุรามันนี่ก็ตุเปลี่ยนลายเราจะพบปะตัวเกเลยได้จ้าดาวุญญาญากะกังกังเปลี่ยนตัวไปตุเนี่ยจุยเลยค่ะดาวุตุจีนั่นเราอ่ะปุ๊บปุ๊บมุมมุมเปลี่ยนนั่งเกเลยตัวก็บาเบียวเลย กูรู้ตัวดับเป็นพี่หนีบีเบลูเปียวเลยที่รู้บาเบียวเลยบาพี่รู้ตัวดับเป็นพี่บีลูเปียวอะไรเลลูเปียนบีบาร์เลยตัวบาพี่เลยนี่เป็นกูมีมาบิวหนีบีมีมาบิวหนีบีเบลูพี่เลยบาเปียนเบียวเลยไปหาหนีเป็นเลลูเบ้บาพี่เลยช่วงนั้นด้วยยิงเนี่ยนี่อ่ะบอลูเบ้บาเปียนเบียวเลยเดี๋ยวเราตัวดับเป็นพี่บีอาจีเนอเสียงพี่อาลูเบ้ตัวดับเป็นพี่หนีจับบาลูเปียวไรเด ตัวบาเบียนเบียวเลยบาพี่ลุเลลูเบ้ที่ก็บาเบียนเบียวเลยเดี๋ยวเราได้สารเนี่ยมันก็ได้ลูบาลูเบ้ที่เราตัวบาเบียวเลยได้สารก็เป็นลูสูลูเป็นลูสูลูลูเลลูเบ้เนี่ยนะเป็นลูพี่เลยที่สารลีเจฮาร์จะพี่ไอเนี่ยพี่อาเมลูสูเลยคือเดี๋ยวเราก็ยุ่งเนี่ยลูเนี่ยอาวุเวตีเลยเวสูบีเมเนี่ยอาวุตีเจมาช่วงเนี่ยพี่เบียดาวุตีมันเมียมูตีรอดูข้าวมันตีบุสูเลยตีไปยาวนี่เลย แต่เจ้าที่สารลีเจฮาร์จะไปรู้มาจะพี่ไอ้เนี่ยมันพี่ผู้รู้เว้ที่เราตัวก็บาเบียนเบียวเลยทุกข้าวมันตีบุลาคุยกันได้ทุกอย่างได้เรียทุกข้าวเว้ทารีมันตีบุลาลูมีเลยบาเบียนพี่เลยทารีตีบาร์เลยทารีไม่ยิ่งเนี่ยนี่เอาตีเจมาทารีกูมันตีบาบุลูพี่ก็ยาร์เลยตัวบาเบียวดีเลยสกากะกงตัวบีพี่ลูจะช้าเจ้าหนุ่ยเปียวมีเปียวจ้าบาร์เลยตัวบัวเจ้าหนุ่ยก็อันยาเปียนนายาบาร์เลย เสวนสาวเวรุเล็บพี่ป่าเลยตุบว่าหาเจ้าเต็มมวยบอกว่าลูกพี่อยากเล่าป่าเลยไปเล่าจากเหตุเลยตรงนี้ยาป่าเว้เวบุสิอารอนุด้วยส่วนเจนสกาไอ้ที่นางกันนี่เลยเวบุสิมตัวบุลาตัวบีบอกพี่อาเวบุเนสกาเปียวราลีลูกป่าโอ้ลูกเสียงเราเว้สกาไม่เปียวบุลาเวบุก็จะยังหัวจะยังจานนี่เลยพงจิมหัวป่าบุป่าพงจิเลยตบหัวกาวมโนกาว ตีละแข่งกันจู่ๆก็อันนี้ก็เนี่ยพยายามจะสั่งนี่เลยพงศ์จะบ้าบ้าไปแต่ยามหัวบุลาหัวบาร์เลยบางหัวหัวเลยจู่ๆจะบ้าพี่ลูกหัวเลยบางหัวจู่ๆใครน่าเลยเสียพี่ลูกจริงๆจะรับไปตีจะบิดาเลยเอารับไปจู่ๆจะลูกหัวเลยว่าบ้ามันไม่เก็บบุลาไม่เสียบ้ามันไม่ชิบบุลาเจ้าเสียกับพี่ลูกหัวเลยหัวบาร์เลย ดัดดอดังบิลเลนดังดูมาเนงเอจีดีลาสุนุยบีเปียงเกบาร์เลยน่าสั่นลีลาลาดีรุยเปียวบ่าวเอาบียาวตัวบ่าวเลยมหาสียาวตัวละมหาสิการ้องเงงเงาตรินตงบริลุนีรากูสุนุยรานเนตีบีพินีลุมตัวรอบุอันยังก็สนนเลดีลุบเอเต็งกูเสียรอเตียนเนตัยสันสุนุยเจสกาน่าเบดูรีเนตจุยเลยเต็งกูมุญูเนตันลีนโตยารูกูจุยบ่าวเลย เต็งกูก็เป็นลูเลยเสียรู้ก็ยิ่งดามาชิมนี่บุเอริมาเตียงเก่าเนี่ยลูลีซ่าเขียนยาเลยตีลาเชมักขี่มากูไปด้วยส่งมีเมียยาเลยปารีจุยันเดเลย
ကိုစိတ်ပျောက်သွားတဲ့အခါတွေ့ရတဲ့အဖြစ်အမျိုးမျိုးပြောတာကိုနားကြားခဲ့ရတယ်လို့မှတ်ယူမိတယ်။သဘောကောင်းပါတယ်သူလဲအာယုံအာရမဏိကနှစ်ဝါလုံးပျောက်တာမှာညီကုန်းချုပ်တာကိုပဲတွေ့ရပါတယ်။တန်လင်းတော်ရဆရာတော်တရားနဲ့တိုက်ဆိုင်ဆွေးနွေးချက်စကားတန်လင်းတော်ရကရောတန်လင်းကတော့မေးပြန်ခွင့်ပြုဖို့တောင်းတဲ့အခါတပည့်ဥပဇင်တပါးနဲ့လွှဲပေးပါတယ်သူကဘာပြောလဲမိတိုင်းကြည့်ရင်မိတိုင်းပျော
lu pita la, messi jang di lu pita la lu pian mege, tu belu pile. Messi jang di lu pita la lu pian mede, nyana belu pile. Messi aunt cuckoo, sai chi ba miai, mammy me pipare, go drip pipu bare, lube, taro tumati ulu, you dance or be pure bare. Sierra she ugrani, dice sign, sweet new jessica. Now yaldari, pure bao, Sierra she ugra down drinking it, jang ban lube, pure ma babe.シェオグラジがバーリナゲヤレ。ルデルピェベ。エラガデヤホルラ。デヤボピア。バデヤレ。シュハミエレボ。シュネボワーグメ。ヨドバワヤ。ルアデリン。ルベピメ。ダー。トゥエロガダダナベムホバラ。バリピアンメゲディレ。ルデビメピタシディラ。ルベ。パピレ。シデエレ。ディロウニャナガバビオレ。マピアンバルヤマレルベ、バピーレ、ピピアシューレ、バルシュヤマレルピアンビロ、トムディデサイエ、ピピアゴシューカイナンディアレ。ディピピアゴ、ルランディビピピ、ルランルマピペニジャムランビロ、モホフグワルピオビニンドアラレ。ジャンマンシアロディアネ、ダイサンスウィニジェスガ。ジャンバンネ、ドゥレ、ジャンロバオ。ジャンバンヤーチェイマー、ジャンバンジーゲミアンピッチャーレ、シアロード、ダイオミアン、シジャブ、ピニバレ。ダジャン、サチャビニレ、シアロード、ビゴンチュー、メビ、スウィンウィアバレ。メビレ、ラバブ。ディジャン、ダイオピアン、ラロ、ピョーブン、ヤバレ。ダイオガ、デベロネ、トゥデベトチュー、テナンドボ、ピアバレ。バリ、ピアンドレ。アンダダナド、アヤンディ。ピンガ、ゲッサンディ、ダダナン。ウィソバダワアガディ、オビエサンディ、ウェイエンディサーソレ、カダウ、プンピア、シンレナバベ、エラソルジェ、ロサマオ。ガンゲマリエシーレダ、メミヤヤガ、ラビ、メミヤヤシ、ピアビドアドル、ピッチャー、ピッチャー、エルバベ、ピア、ヤミグヤディ、ディラ、エリニガロ、ピアビ、ディンドアレ、ナウネマ、トゥジャングリボウ、ネヤチェメコ、ドリバレ。だが、えで、でやうれしいで。とが、ばびおれ。まねが、ほびょう、ぽちゃ、じゃは。てねが、たいちゃく、みたれ、みごに、ぴえ、らんろ、ぴえ、らんろ、べ、まぴえ、でれ、じゃん、ちゃ、れ、てちょ、ぴゃり、でびろが、ぴょうばれ。かうみ、だご、ぴえ、び、さらいがに、でびろ、たん、ぽ、べ、め、ろ、たわん、じゅ、らいばれ。なおど、れ、みやばぶ。てろ、ぴょうらう、うぶせに、こいにが、あ、べなが、せ、ウンデザ、なたんにじゃれ。ベロセンラーとトゥルガデベロテレジャングデベロネトゥライラジャー。トゥルガメゴネティアウトミューベデベロウメジャーレ。トゥルガウニャナウムチネジャーブネティネエリボマベベロガトゥルウピョヤレ。ディルワイメメジャーバネベロガジャーデバレ。マシンウテガディアウガベアロンビョジネスガウタウエユビピョラウウウバディアウネベピョベアゼディアウトビバアロデベロガダウンスウライデ。トゥルレアピジャーラー。タウンユピョーブディアウタインアウンリニジャーレ。ネネラウニビディベロウトゥルピアンビオジャーレ。アタマシアロジーレタカシゲレカピアジーアディネタティアシアロジーレタタイアンシニディレ。トゥガントゥデグリネシアロジーエサンヤデジャンジーナマンディレ。トゥシーコドアチネルピョジャーレ。ニャナレカンライドラー。レカンビライドアバレ。カピアジーアパビオレ。ウズンリリア、デビロネ、メセビラ、ロバレ、デビロア、カビアジウ、トゥディレディアウ、デビロディレ、ロ、ディドワンセナイネ、ピニャンザガロングリネ、トンビアンビ、メスウィ、ピク、レカン、ビアライバレ、ピニャンザガロンソラ、ベルハレ、アピッミューミューリア、ジドウジャンダ、ピアラ、ソレ、トボシレ、ザカロンボ、ピア、ディロドガバビオレ、トゥバマメビオヤブ、ウズンリリア、ピョージャーレ、ディポンジーゴ、カピアジア、ディアスウィンウィピゼチェネ、エラウトルレジャージン、ルバー、ルタンスウジャーレ、ディルポンジーシガダ、ディアナヤマピティ、トゥガバマスウィンウィピアニジア、マホ、プルピョーレ、
Tilune drus in a pue pia yola. Pia vi popia. Not the erima basello de it. Nirale don't lay a lauta dami boot the bed of piange bari. Jenny pripe, shuba, tatana, miani, jansaga. Nyanaga. Drew drew is ya bagusha nirale. The bido ya nida, pia etia, hold the la surae. Pia de yaha, pehale surae, popia. Tria la. The bido ya nida ha, pia etiam, ho pusura, would jog demo yaw bido, the bido diare. Tabi me, pia etiaga, mtuya deu. Taria pia etiarim, ho pula, mohoba u. Bajang bionai nale. Taria, the bido ya nida, diari ne. To do the jipita, dialube, loturale, lobao. I own the kuma, say the young lodae, I own him she and the yaw, meow lodae, dinner kuha, the beetle digge with it, yan the kue. Aloha let dinner ku a pian bam, twatjave, do da vare. Dilo soli, dario pari, lo unyana, mayu bibila, bibabi pia, era lobao, ye jibare. Di janga she liame pia, she jin she bazi, pure ba. I own the kuma, say the young loaded the yaha, you bad the ya. I only she met Pia on load daga, are you bad the yariba pia? Dago unyana, belu, load teetle. The video don't the singinava. Don't the singin sura, tritora, who pure la. Tritor sura de ma pa ma bave. Dabi mega bale. Tritore suraga, a jang yin can chedri, two duchess, sasa jira le pame. Tangzin yi miya biyo jinya biyo atoma da siklu ni da le pa me bo piya. Tungta sinjin de sura ga dwi to ye nao da bai ma pa nai mu bo. Ho la, na le ba bi. Edi lu ba piya. Tungta sinjin bong lo ba o. Ayon de kuma siku di ni on lo da ha, sik ma gu on lo da be. Ho de. Sik ha, jesu ban ayon de kuku di li, dek na me gao de sik dwi po on gu ya le. Ho la, ho ba le. Yeso ban ayon de ku tv, a dena me magali, edi yeso ban ayon mu pa de be ma, edi yeso ban ayon mu pa de be ma ma po de pibi, gongsu na bale ma que de bu. Yeso ban ayon mu seka dio ne gongsu ma queta de bu bo. Ho bale, daja, se ha ayon de ku duili, a de be po nai mu a dre kuya bale. Ayon de be ha du a lulu ma po bu, se guma po de bo. Ho bade. The yali ladua, eddie ayunga bore, dig berry, would jow yon sesso needuri, pipare. Then we got yanni do sura bo, ho bade. Diduria, di dig berry, bajang jow yon sesso yadle, di dig berrya, durugu, new mura, chow lanari, loaded ten lupo pia. Eh, ho de, gum gong ayunu piluwe. Eddie do, duruga, eddie ayunu, mulu lavu, dari machima, e malu, mayu jad. The ayon we got young can boom, lebum hola. The ayon we got lumyang po soli and sego, piso by mave, tama, a dynamic gouted, seguri, malung malu, tija, tijare, tajan, sego, ayon de kure, ma, tiang, tajara bo. Sego, di lutali, and seha, paramata, diabo, mave, nivare, pinyamabo. Taja, paramamili, and neban win, pinyam gensi, and neban win, piojara rila. Ho bade. Sego, be so ban, dead Italian, bread mad bed, dria bade. Pinyam win no babu. Pinyam me, ma, gum gong pitabe. Gum gong alo, meow do, neighbor, when never ten yado rabo. The galen neighbor, when I'm ho hula, ho babu, papitale. Shubazan winaba, shuba, beluta, shubazan, lu, pure nainale. A saint and then a net yada, three ayunia, yo ayuniva, eddie ayunima, segu, dion tarabe, dion tare segu, zan lucovade, yo ayumoma, dion tare segu, yo zan sebo, juba awa, awa seredi di, juba was seren, so there's a carnado, and nida, hobade, gamma se surale, gamma ayuma, jessare segu corabe. Ayuba ayo logo dra ayo ma jessare say duile ayuba say logo dra say kora babe. Dari satin unga dira la satin unga gama yuba ayuba ayo li luda donge yara pelu hari lu namate mau. Akuma belu lobi dira le. Kuranga yuba ayuba say dui pieto daria barido. Daria yu pinija say lem ho pusuli pa say duile silu dira be.
အယုံတစ်ခုမှာတည်နေတဲ့စိတ်ကိုယူပန်းစိတ်လို့ပြောနိုင်တယ်တခြားအချက်ရှိသေးလားရှိပါတယ်ဆရာတော်လှုပ်ဆန်းပါဦးယုတ်စုသူဟာဘာကိုမုန်းတယ်လဲဆိုရင်တညာကိုမုန်းနေဖြစ်ရမှာပေါ့ယူပန်းစိတ်ဟာတညာဝိယာကဖြစ်ပါတယ်အေးကြားဘူးတဲ့စိတ်ဟာပြစ်စုံပံအယုံမှာမနေပဲစိတ်ကူးမယ်ဆိုရင်အတိတ်အယုံကိုပထမယူရတာပဲအတိတ်အယုံကမှတ်တင်ညာပဲပြစ်စုံပံရဲ့စန့်ကျင်ဘက်ဟာအတိတ်အနာဂတ်
ဒီမှာနေမှာရုပ်တွေ့မယ်အတိတ်တညာဖော်လျင်ပညာတွေ့မယ်ဒါကြောင့်ရုပ်ရှုသူရုံမုံတဲ့အရာဟာကုလို့ခေါ်တဲ့အတိတ်တညာဖော်မှုပဲဟုတ်တာပဲဒီချက်ဟာလဲအာယုန်တစ်ခုမှာစိတ်တရားလုတ်တဲ့လုပ်ငန်းဟာယူပစိတ်ဖြစ်ကြောင်းနောက်ထပ်တည်တာတဲ့အချက်ဖြစ်ပါတယ်ဒီစိတ်ဟာယူပစိတ်ဖြစ်ကြောင်းတည်တာတဲ့အချက်များရှိသေးလားရှိပါရဲ့ဆရာတော်လှူဆန်းမအောင် စိတ်ကိုအာယုန်တစ်ခုမှတည်နေအောင်ထားဖန်များလျင်အာယုန်တွေဟာပုံသဏ္ဍာန်မပေါ်ပဲအာယုန်အတိုင်းနေပြီးဘာအတိတ်ပဲမှမထွက်တဲ့အခါဒီအာယုန်ကိုရှုသူတွေကလည်းဘာအတိတ်ပဲမှမပေါ်တဲ့အဖြစ်ရောက်လာတယ်အဲ့ဒီအခါမှာကိုကိုကိုလည်းဘာမှမသိတဲ့အဖြစ်ရောက်လာတယ်အဲ့ဒါကတော့စိတ်ကိုအာယုန်တစ်ခုမှတည်နေအောင်လှုပ်လို့ရတာရဲ့အထွတ်အထိပ်ပဲဝင်ကျင်ကိုအတိတ်ပဲမပေါ်တတ်တာတွေမဟုတ်ပ
ဒီစိတ်ဟာယူပါစိတ်ဖြစ်တဲ့အကြောင်းနောက်ထပ်များဘာထောက်ထားရှိသေးတယ်လဲ ဒီစိတ်ဟာယူပါစိတ်ဖြစ်တဲ့အကြောင်းနောက်ထပ်များဘာထောက်ထားရှိသေးတယ်လဲအများကြီးရှိပါသေးရဲ့ဆရာတော်ဟာဟုတ်လားနည်းနည်းစီပြောပါဦးဒီစိတ်ဖြစ်နေတဲ့အချိန်မှာလိန်စိတ်မရှိဘူးဟုတ်တာပေါ့လိန်စိတ်မရှိသူမှာအဋ္ဌိဘာဝပုပ္ပဘာဝဆိုတဲ့ဘာဝရုပ်တွေလည်းမဖြစ်ဘူးအဲ့ဒီသူဟာယောက်ျားအဖြစ်မိန်းမအဖြစ်ဆိုတဲ့ယောက်ျားမိန်းမအမူအရာအသွင်လက္ခဏာနမိတ်တံတွေမရှိပါဘူး အဲ့ဒီစိတ်ရှိနေသူဟာယောက်ျားမိန်းမဘာမှမဟုတ်ဘူးပေါ့ဟုတ်ပါတယ်အဲ့ဒီစိတ်ဖြစ်နေသူဟာအနံ့အရသာအတွေ့အကြုံကိုခံယူတဲ့အာယုန်ခံအင်္ဂါတွေလည်းချွတ်တက်နေတယ်ဒါကြောင့်ဒီစိတ်ဖြစ်နေသူဟာအနံ့အရသာအတွေ့အကြုံကိုမသိဘူးဟုတ်ပါမလားတည်တည်ချာချာစင်ကြင်ကြည်လျင်သိတာပါတယ်အနည်းဆုံးလေးလာရမှာကကိုယ့်ခြေလက်တွေဘယ်လိုထားလို့ဘယ်လိုနေတယ်ဆိုတာမသိတာတွေ့ရဖို့ရှိတယ်အဲ
ဟုတ်ပြီဒါကြောင့်စိတ်ကိုအာယုန်တစ်ခုမှာတည်နေအောင်ထားလို့ဖြစ်ပွားတဲ့စိတ်ဟာယူပစိတ်ဖြစ်ပါတယ်ဒါတိရတာကျေးဇူးများပါတယ်အယူပစိတ်အကြောင်းဆက်ပြီးတိပြရစေဩတမှုတိတစ္ဆာကိုခြေဖြတ်တာယူပဖြစ်ပါတယ်အဲ့ဒီလိုခြေဖြတ်တော့ယူပဟာပရမတ္ထတွေကိုမြင်ပါတယ်ဟုတ်ပါတယ်ပရမတ္ထခြေဖြတ်တာအယူပဒသနာဖြစ်ကြောင်းစကားပရမတ္ထတွေကိုခြေဖြတ်တာကတော့အယူပဖြစ်ပါတယ်ပရမတ္ထ
you bounce su di yama dishi nina pide. A tevisare da jiri mishiwe, a saint asashiari, matishi nimu. Dilosisi reka, brama yubile, a te da mayeti nine pibi, agada baldoyare. Pelule, dita shian, loosama o. A sin yosubaro pia, hobi. A sin ha lim machili, mapian nimu. E a linha a puyo dezo bo. Hobi, dezo ha loda shima pime. Hoda bo, loda ha, dona suera shima ve. Ebo, dona suera ha, le jana nura shima pime. Hoda ve. A sin ha, dari net su bang sapoyama, shida ha, tenara bo. Dari de tazi quelli, a sin sura beluyana imele. Hode, guna levi. Diro, di sin ha, de tandu, taupan, pini, de jubi, jansong lu, bansong jarome. Piang pi bora miave. Jang nelu a banguera ne machidovu. Pi piang li beltoyara bo. Hobi, diro, di yoguia, si diarim hobu. Mamia yaga lavi, mamia ya doare, lia silu pide, a pier bedrive. Di yoguia, shim hobu. The moody diari pide, nari durida, si diam hodam hobu. Paramat diam pide, yoguile, si diam hodarive. Dajang, yoguia, nesa duca, nadari pide, lu mien jare.
Rudu, Nisa Duka, Nada Shura Suro, Vipadanam Hopula, Vipadanam Pim Pido Madivu, Judy Mashida, Dede Pit Yaudaro, Ten Shave Siaro, Judy Mashida, Nibam Hopula, Pegala, Nibam Yamale Siaro, Era Aga Dave, Aga Dansura Bali, Lahabimbo, Bama Mashibu Bosiaro, Bama Mashida Ha, Lahabin Aga Darela, Mapim Pede Ya Bosiaro.Agadaha, Mapima Bede Yala, Agadaha, Bejang Jama Pitam Hobu, Bejang Jama Lemma Biabu, E Hotave, Dadang Agadaha, Nanda de Yapite, a song by a time machine de Yapite, Lu, Pioyare, Pioyare de Yave, Agadaha, song by a time machine, Hotave, Unyana, Drebiare, the Boria, Yuvi, me, Popo Sasa Machine, Dilumina, Jume, me, and Pipare.第六有没名的谁哈？阿有把谁批把的谁呀咯？大家阿嘎达阿南达阿批修的对呀哈？阿有把对呀批多啦不？好啦，好把的谁呀咯？大瑞乌乌娘那白露地啦嘞，过了对批大瑞乌店家个呀嘞，都包的呀瑞呢，你比那破露地啦话呗？有把有把的呀乌，你白露没面目，没面天家讲是个。To marry lay ya ni ja rabe, then ja ja rilly to do way. To look out of Daria, are you by relu, paja matirale, a chenna jetta, pia vare, siaro. Better ma a checka belule. Go ya tarane, go swell and be a ten jidwan lubabe. To the at Chicago, to the at checka, then jagayare, sapi rebu, net po jibu, lu at the matin pippi, po majida ja, net mapo lube, pippa, eh.Belule lubao, Shuba yuba san sabi, sabi ga quimpia tari a dime, Matibe lekan libe, manga net digbe, gooda in shapwe, maji lubabe. Unyanaga, durupite, chenate, baja mpitale, Shimare siaro, Belule, the beroga, tumiarine, doji chanavare. Ganyan uriari, bukang lula, Mahoba usiaro, Daria duruci viara, mi gama mi metemare, Pari chanarale.ဘယ်တော့ကဒီတရားတွေရခဲ့တာဟာနိဗ္ဗာန်မတ်ဖို့တရားတွေကိုရှာရင်ရခဲ့တာမဟုတ်ပါဘူး။အင်းသူများတွေကနိဗ္ဗာန်မတ်ဖို့ရှာရင်ဒီယူပါယူပါတရားတွေကိုရခဲ့ကြတာတွေပဲ။ဟုတ်တယ်။ဒီတော့ယူပါယူပါတွေကိုတွေ့ပြီဆိုရင်ပဲကိုရှာတဲ့တရားတွေ့တာလို့ထင်မိမှာပဲ။အင်းတရားရှာသူတွေသိတာကကာမတရားတစ်ခုတည်းပဲဖြစ်တယ်။ယူပါယူပါတွေကိုသိပြီးသားမရှိကြဘူးဆရာတော်။ဟုတ်တယ်။ကိုယ်ရှာတဲ့တရားရဲ့အကျိုးကလည်းကာမဂုဏ်အာယုန်တွေရဲ့ဆွဲမြူညှို့ငင်ခံရမှုကလွတ်ဖို့ဖြစ်နေတယ်။အေးယူပါယူပါတရားတွေရလျင်လည်းကာမဂုဏ်အာယုန်တွေရဲ့ဆွဲမြူညှို့ငင်ခံရမှုကလွတ်တာပဲ။ဟုတ်တာပဲ။ဒီတော့မမြင်မှုမူးမြင့်တင်ဆိုတာလို့ကိုရတဲ့ယူပါယူပါကိုပဲတရားထူးကိုတော့ငါရခဲ့ပြီလို့အဓိမာနတွေဝင်ပြီးငါရတာဟာမက်ဖို့နိဗ္ဗာန်အစ်စ်ပဲ။ဘသူမှမေးဖို့မလိုဘူး။ငါကိုတွေ့ဆိုပြီးအထင်ကြီးပြီးအစွဲဝင်သွားပါလေ။သူတို့ကတရားကိုကိုဟာလို့အစွဲဝင်သွားတာကိုဟုတ်ပါတယ်ဆရာတော်ဉာဏကဒီအစွဲတွေဘာကြောင့်မဝင်တာလဲတပည့်တော်ကတရားမရှာပါဘူးတရားလဲလူချင်းကောင်းမှမသိပါဘူးမဘုနိဗ္ဗာန်ဟာကိုနဲ့အတန်နဲ့အရာလို့တောင်မထင်ခဲ့ပါဘူးဘာဖြစ်လို့လဲကိုကမှုံမွားမွားကလေးရှိသေးတယ်ထင်လို့ပါပဲမလူချင်းမဲ့ရှုတရားတွေကိုဘာကြောင့်အာထုတ်တာလဲတရားလို့ထင်ပြီးအာထုတ်တာမဟုတ်ပဲစိတ်နဲ့ကိုကွဲနေတာတွဲလာမလားလို့အာထုတ်တာပါပဲညာနာကမက်ဖို့နိဗ္ဗာန်ရောက်ကောင်းစီဆိုပြီးအထုတ်တာမဟုတ်ဘူးပေါ့ဟုတ်ပါတယ်ယူပတရားရတော့ဘာကြောင့်ဆန္ဒမပြေတာလဲအဲ့ဒီတရားကအထုတ်ရတာလဲပင်မန်းနေရတာကြီးကကိုလိုချင်တာလဲမဟုတ်ဘူးဘာဖြစ်လို့လဲသူတွေကိုယ်တွေမရှိတာကြီးပဲဒါကိုဘာဖြစ်လို့မလိုချင်တာလဲမရှိတာဘာသုံးကြတာမှတ်လို့လဲဆရာတော်ဘယ်လိုချင်မှမလဲညာနာလိုချင်တာစိတ်နဲ့ကိုမကွဲပဲအေးချမ်းစွာနေချင်တာဟုတ်လားဟုတ်ပါတယ်ဒီတော့ဒါကိုမလုပ်တော့ဘူးပေါ့ဒါကိုရှော့လိုက်တော့ညံနေရွှင်နေတယ်စိတ်ရဲ့ဖြစ်ပြီးမရှိတဲ့နေရာကိုတွေ့တာပါပဲဒီမှာစိတ်လည်းညှိသွားပါတယ်ဒါကသူ့ဘာသာသူဖြစ်တာပြောရမလားဟုတ်ပါတယ်ဘာမှအထူးအထုတ်တာမဟုတ်ပဲအတိမှသူ့ဘာသာသူထင်လာတာပါဒါကိုသဘောကျသလားဟုတ်ပါတယ်ဆရာတော်ဘာကြောင့်သဘောကျတာလဲအချက်နှစ်ချက်ကြောင့်ပါပဲပထမအချက်ကဘာလဲအားစိတ်ထုတ်ရတာမရှိတာပါပဲဒုတိယကရောစိတ်ငြိမ်ဝတ်သွားလို့ပါပဲဒါကူတရားရတယ်လို့မမှတ်ဘူးပေါ့အစမှမမှတ်ပါဘူးဘာလို့မှတ်တယ်လဲ
เบรอบีเมบีอันวิยาคู่อ่างยาไหลงงจีลูอ่างมีบาเลไหลงงเนี่ยจูลูลาเต็นซาลาลาจูบาเลไหลงงจีอ่ะมาเปียเบทาวราชินีเดลูเอร่าจีอ่ะเลยมาเปียเบทาวราชินีเดียพิเตลูตียาราฮาจูราบาเบนอกจากทาจิวตียาราลูบาจังเทนตัวราเลตุจูเซดุยาลูโตจีเปียงเลตัวเกลูบาเบเปล่าเปียงเลลูเล กูติดทาร์เรตยาญาตุยเล็กนารีพิบีลุติยาเรตีเปียงเลบาเรดิลูโซดีตยาหูบาจังมาสวยแลนาเรกูก็ชูราเลมหอบูอาทูราเลมหอบูดิลูเนตยาก็ยานายเนสูราเลมเทียลูบาเวตยาญาราหูเดมหอบูมาเควนายพินีโรสวยอาเปียตัวราโปหูลาหูบาเรเสียโรดีเชฮาตยาญาตุสุดูรีตยาหูสวยแลนจาดลูตบีโรมาสวยแลนเนเชปาเว ถ้าหูบาบีตุ้มยารีพิจารุกูเตียงกูมีสิสเป็นมีรามุ่งมาพิจารกับป้าจังเลยตีรัวกูเตียงกูเทมจีมาสวยแล้วเนาะงายาเตียงหูเย่ละหูเลียนตุ้มยารีเตียงเนี่ยจูเล่เมตุ้มยารีเตียงเนี่ยดูไล่จีเมลุลูกเขวาเลยดีรัวเตียงยาจาเรสุราริฮาปงมิวมิวพิจารุจุยาบีเตียงสูเลนตะคุเรตุยาเม พระเจ้ามาดูเดลเลยงายาลากาเลตยาลูเปียวยาเองงานเนี่ยมันยีราวูจุยาเลยอาลุยานีจาราเรียตยาลูมหงายมูปารียานีจาราเลยที่เมื่อวันนี้พี่ชาร์โรตินจ้าเจดุยูต้องชาบีเลตุยเนี่ยปังเซมีราวาเชียร์โรอุญญาณาวากูยาเลตเนตยาวูตยาหมหูบูลูตีปาวดัวลูตยาวูซีเซมีราโบหูลาหูปารีเชียร์โรอาการยีจุยบีมาเชียร์ขันยาราสุโรเชียร์ขันยาราหามขัดโตบุโป เลยมาบีเปียทาราริวอาการมีบิดูกะมันเลยอ่างก้าวในเนปโอ้หกบาลเสียรอชูบาอยู่บ้าอยากก้าวเชดุยามันตีเวจ้าบุนาวันเนี่ยเปียเจดุยมีอาเปียบาเวตาริกะพยาโฮมหกผู้ละหกบาวูพยากะอยู่บ้าอยู่บ้ากูมหกบาวูดีเดียริวเปียจาระฮะนักลุยกะจ้าบุนาวะเปียจาราริพิบาเรตีลุเลยเปียราเวแสนสุรามูเปียนาลุมิวเปียเจดุยโปเสียรอ แต่ช้าบาสีดีเลยแต่กูสุรากะตะเกียบพิดาสุรามิวเลปาราโบตะกูกะตะเกียบพิดามหูบูลาตะเกียบพิดเดทเองอยู่ในเนสิส่วนโบเสียรอดิลูรีลาดิลูรีจังเต็งจ้าเจยาจ้าบีเมเลยูบายูบากูมติจ้าบูเต็งจ้าเจกูกะตีดูกะเต็งจ้าบีกีรามหูลูบอนอหูบาเลยแต่จ้าดูรุยาเลตยาริวูยูบายูบาเลขนาริวเวนบี ยูบายูบาแซนด์วิชนี่บีเมมติจาราโปหูลาหูบาเรเซียโรอุญญาณาเบียวราเรียติน้ำเลเซียมาปาบีเมลินหมูเปียชิบาเรยูบายูบาฮานน้ำเลเซียมาปาบีเมน้าเลดูมิชิจาบาบุเซียโรหูมาเวอายูบาริวอายูบาพิเดจังเท่าทากลีมยังไขมาเยล่ะไขมาชิบาเรเซียโรเนเนติยาอังลูบาโอ อากาดาวูอันนั้นได้พิมีเนสิสิดูอายุบาปกูฮาโชกุสัสโซยุนชานั่นลงนาบาเลยจูบาวิยากาพิเดบอพยาจ้าบูเลยอายุบาปกูมานันเตตสิเดลูจ้าบูมาบาเวอายุบาเยมีนซงปกูอาบามามสิบูลูตินีเดสิกูมีนซงยิงซงลูเวคันยูดูพิโตตูมาดีเตียนยาเวชีวีแต่ช้างเตียนยาบามามสิโรลูเนวาเตียนยานันเตียนยาปกูลูขอเร ถ้าจะตัวอายุมันนั่นไม่ใช่วินั่นแต่ปกูเปียร์ราเวตัวมันนั่นแต่จีเวชีรามหอบูอาเดียดเลสอาเดียดเลดิลูเวบอหอบาเลตัวมันเดียมสิลูอาเดียดเลลูโคยาราชกตัดแต่ตัวมันสิลูนั่นไม่ได้สุรามหอบูตัวมันนั่นเลสีราเวอายุบาปกูเรียกามากาเลลลมยาวดาบอชกการังลมยาวดาเวฮะ หกบาทเลยอากาศชุนีมาโรบาวุชิมงที่ไกลนี่มาเลเซียโรอายุบาสิสิดูเรียเตรียมบ้าอายุแค่เองาชุดเดรสุรากอเป็นลูเล่ชอบีบอพยาอายุนิวอายุพิมามาแค่อยู่มาดีมีนอราเวตรูเล่บอกว่าชุนีมีสุรากอเดี๋ยวจะรับบอพยาตรูสีมาจามาตัวเองเชียอายุนไม่สิบตรงเนียจุยามาบาเว ตัวอาเย็บเสียบเอาไว้หน้ามาโก้เว้นมีบ่เสียรอลูกสาวมาโอ้ยูบายูบาดมาวิกันเล่มขันลูนี่จะไม่สาดที่พิจารณาสักยูบายูบาหน้าว่าตัวปกุริยาปกุตัดว่าตัวงานสุดเลยตัวมุดดีดีกูเล่มขันเอาไว้โอเค
အကောင်တွေညင်းဆန်သူတွေကအကောင်တွေရဲ့အပြုမှုအမှုကိစ္စတွေကိုလက်မခံတော့ဘူးပဲအင်းကံဆိုတာဒီသူတွေရဲ့စေတနာပါတဲ့ကာယဝစီမနောအမှုတွေရဲ့နာမည်ပဲဟုတ်တာပေါ့ဒီတော့ကံကိုလည်းလက်ခံလို့မရတော့ဘူးပေါ့အင်းကံရဲ့အကြောင်းတရားဖြစ်တဲ့ကိလေသာကိုတော့လက်ခံလို့ပိုပြီးမဖြစ်တော့ဘူးပေါ့ကံလက်မခံရင်ကံအကြောင်းကြောင့်မှရှိတယ်ပြောလို့မရဘူးပေါ့ကံလက်မခံတော့ကံရဲ့အကျိုးဝိဘက်ကိုလည်းလက်မခံတော့ဘူးဟုတ်တယ်ဒီလိုကံရဲ့အကြောင်းရဲ့ကံရဲ့အကျိုးရဲ့ကိုလက်မခံတာပြိဿသမုပ္ပတ်ကိုညင်းဆိုတာဖြစ်တယ်ဩဒီဝါဒတွေဟာအကိရိယာဝါဒအဟိတုကဝါဒနတ္ထိကဝါဒတွေလို့ခေါ်တာပဲအေးဒီဝါဒတွေဟာနိယတမိစ္ဆာဒိဋ္ဌိဖြစ်တဲ့ဝါဒတွေပဲနိယတမိစ္ဆာဒိဋ္ဌိဆိုတာကြားဘူးလေအတိတ်ပဲကပါတဲ့လေမြဲမြံတဲ့အမြင်မှလို့အတိတ်ပဲရပါတယ်ဒါဟာတော်တော်ဆိုးတဲ့မိစ္ဆာဒိဋ္ဌိပဲဒီအမြင်မှရှိနေသူတွေကတရားရဖို့မဖြစ်နိုင်ဘူးဆရာတော်ယူပါယူပါတရားတွေဟာကောင်းတာတွေလူလို့နဲ့တော်တော်ဆိုးပါလားဆိုးတာကတော့ကန်းကုန်ပဲဖျားပွင့်တာဟာသူတို့အတွက်ဘာမှအကျိုးမရှိတဲ့အနေထားတွေကပဲဒါကြောင့်ဒီအမြင်ရှိသူတွေဟာရက်ပြစ်တဲ့ဝင်ကုန်ကြတာကိုသူတို့ကကံလက်မခံတဲ့သူတွေပဲကံဟာပုဂ္ဂိုလ်တတ္တဝါတွေရဲ့အမူအရာကိရိယာတွေပဲဒီအမူအရာကိရိယာတွေဟာဓာရီကိုပြုသူကတ္တာမရှိပဲဖြစ်လို့ရတာမှမဟုတ်တာပဲကိရိယာဟာကတ္တာနဲ့ကာလတူရှိရတာဟာထုံးစံပဲကတ္တာကိုညင်းပြတော့ကိရိယာကိုဘယ်လိုလက်ခံမလဲပေါ့ဒီလိုဆိုတော့သူတို့ဟာကုတုအကုတုဆိုတာရှိမှမဟုတ်တော့ဘူးပေါ့သူတို့ကပြောတယ်သူတို့ဟာကုတုအကုတုဆိုတာမရှိတော့ဘူးတဲ့သူတို့ကကိရိယာနဲ့ပဲနေတယ်ပေါ့ဒါနသီလစတဲ့ပုံညကိရိယာဝိတ္ထုတွေကိုသူတို့လုပ်ကြသေးလားမလုပ်ဘူးလို့ပြောရမှာပဲလုပ်လဲလောကကြောင့်အရာပဲဖြစ်တော့တယ်ဘယ်လိုလဲစေတနာမပါတော့ပဲလုပ်တယ်ပေါ့ဆရာတော်တကယ်ဟုတ်ရဲ့လားသူတို့နဲ့ဆက်ဆံတဲ့သူတွေကိုကြည့်ဆရာတော်ဘယ်လိုတွေ့ရမှာလဲကြောက်ခဲတွေထိဆက်နေတယ်လို့ဖြစ်တာတွေ့ရလို့ပဲကြောက်ခဲချင်းတွေ့တာဘယ်လိုနေလို့လဲအစေးမကပ်ဘူးပေါ့သူတို့လင်သားမယားသားသမီးမိဘဆွေညာအားလုံးပုံမှာသူတို့အစေးမကပ်ဘူးသူတို့ကမကပ်တော့တစ်ဖက်သူတွေကလည်းသူတို့လူပဲမကပ်ဘူးပြက်ချော်ချော်ဆက်ဆံနေတာတွေ့ရတယ်ဒီလိုတွေဘာကြောင့်ဖြစ်ရတာလဲလူတဦးနဲ့တဦးဆက်ဆံတဲ့အခါမိဘနဲ့သားသမီးဖြစ်ဖြစ်ကံကိုကြည့်ပြီးဆက်ဆံရတာပါကံဟာကာယဝစီမနောဆိုပြီးဖြစ်ရသုံးခုရှိပါတယ်ဟုတ်ပြီဒီသုံးခုကောင်းမွန်လျင်ဆက်ဆံရေးကောင်းမွန်တာပါပဲမကောင်းလျင်မကောင်းတာပါပဲဟုတ်တာပေါ့ဒီသုံးခုကောင်းမွန်မှုကိုမှန်ကန်တဲ့ဆက်ဆံရေးရဲ့ယက်တီချက်ဖြစ်တယ်လို့သီလလို့ပြောရပါတယ်။ဩဒီသီလဟာဝိတ္တိ3ပါးပဲဖြစ်ပါတယ်။ဘာတွေလဲ?တမဝါစာ၊တမကမ္မနာ၊တမအာဇီဝတို့ပေါ့။ဒါသီလခန္ဓာမဂ်ဂင်3ပါးပဲ။သူတို့မှာဒီတရားတွေမရှိပါဘူးဆရာတော်။ဖျားတရားကိုကျင့်တဲ့အခါမှာဒီသီလခန္ဓာမဂ်ဂင်တွေဟာလက်ဦးကျင့်ရမယ့်တရားတွေပဲ။အဲ့ဒါတွေကိုသူတို့မကျင့်ကြပါဘူး။သူတို့တော့ကျင့်နေပြောမလားပါပဲ။ဘာဖြစ်လို့လဲဆရာတော်။သူတို့ဟာမလိမ်ဘူးမခိုးဘူးအလိုမကြီးဘူးဒါကြောင့်ဒီသီလတွေသူတို့ကျင့်နေပြောကြမလားပဲ။သူတို့ထင်တာမမှန်ပါဘူးဆရာတော်။ဘာဖြစ်လို့လဲ။သူတို့မှာရှိတဲ့စိတ်ဟာစေတသိက်အများဆုံးရှင်နိုင်တာက35ပါးပဲဖြစ်တယ်။ဘာတွေလဲ။ဝိတ္တိမပါတဲ့အညတမန်းနဲ့တောဗန္နအဲတောဗန္နဝရာတိကစေတသိက်တွေပဲဖြစ်ပါတယ်။သူတို့သီလမရှိတာနဲ့လူယဉ်ကျေးမှုမဲ့တာစာနဲ့ပေနဲ့တွက်ပြလူတော်ရတာပဲကိုအယူပါစိတ်ရှိသူတွေဟာဂယုဏမုရိဒါလို့ခေါ်တဲ့လူချင်းဆက်ဆံတဲ့အခါမလွဲမသွေရှိရတဲ့အရာတွေလည်းမရှိကြတာတွေ့ရပါတယ်။ဒါကြောင့်သူတို့နဲ့သူတို့ပတ်ဝန်းကျင်ကလူတွေဆက်ဆံတဲ့အခါကြောက်ခဲခြင်းချိထိနေတယ်လို့ဖြစ်တယ်ဆိုတာလို့ဖြစ်ကြတာကိုဒီတရားတွေဟာဖျားတရားမဟုတ်ယုံတာမကဖျားကမကောင်းဘူးလို့ပြောခဲ့တဲ့အတိုင်းလူလောကအတွက်တကယ်မကောင်းတဲ့တရားတွေလည်းဖြစ်ပါလေ။ဒါပေမဲ့သူတို့ကတော့အမျက်ဆုံးတရားကိုသူတို့တွေ့တာ၊ဖရာရဲ့တရားကိုသူတို့ရတာလို့ထင်ပြီးကျေနပ်နေကြတယ်နော်။ဒါရီယာဝိဘဝတဏရဲ့ပြူစားချက်ခံရသူတွေရဲ့တဏပူပြီးပြောတဲ့အတန်တွေပါဆရာတော်။ဘယ်လိုပြောလိုက်တာလဲ။သူတို့ဟာသူတို့ကိုဘာဖြစ်ပြီလို့ထင်နေပါတယ်။ဘာမှမလို့ကျင်တော့ဘူးဖြစ်နေတော့လေထင်တာပေါ့ဆရာတော်။ဘဝမလိုချင်တော့ဘူးဆိုရင်ဘဝကလည်းမရတော့ဘူးမဟုတ်လားအဲ့ဒီလိုမလိုချင်တာကိုစမ်းကြဲတဲ့တဏှာတစ်မျိုးပေါ်ဆရာတော်အဲ့ဒါဝိဘဝတဏှာလားဟုတ်ပါတယ်အဲ့ဒီတဏှာကဝိဘဝတဏှာပါအဲ့ဒီတဏှာကသူတို့ကိုပူပြီးစကားတွေပြောပါတယ်ဒီလိုမာနရှိတာတွေ့ရတယ်လေဒီလိုမာနရှိတာတွေ့ရတယ်လေသ
သူတို့ဟာအလုံးကိုတည်သူတွေဖြစ်နေကြပြီတပိန်ညူတွေပေါ့ဖရားလဲသူတို့ထပ်ပုံမသိဘူးဒီလိုများပဲထင်ပါလေဒီလိုသူတွေမှာထင်စရာရှိလို့လားရှိပြီလားဆရာတော့ဘယ်လိုလဲသူတို့ကဘာမှမရှိတာတည်တာဆိုတော့မရှိတာအမျိုးမျိုးပြပြများတာမှမဟုတ်တာပဲဒီတော့အလုံးကိုတည်တယ်လို့ပြောနိုင်တော့တာပဲဖရားလဲသူတို့ထပ်မသိဘူးဖြစ်တော့တာပေါ့ သူတို့ကရုပ်ရောနာမ်ရောပြည့်ညက်ကိုအလုံးတွေကရှိပြီးမဟုတ်ဘူး။တုံညတွေဒါအရှိဖြစ်တယ်။တုံညဟာအဖို့တန်ဆုံးဖြစ်တယ်။အဲ့ဒါသူတို့သိတာပေါ့။တုံညဟာဘယ်လိုအဖို့တန်တာလဲ။တုံညဟာစစ်မှန်တဲ့အရှိမှန်ဖြစ်တယ်။ဒါကြောင့်အဖို့တန်တယ်ပေါ့။တုံညဟာအဆဆရဲ့ညီမြချင်းဖြစ်တယ်။ဓာတ်ဇီရို၊တိုင်းဇီရို၊မျိုးမျိုးတွက်ပြတာပေါ့။ဒီလိုထင်တာတွေကမှန်တွေလား။စိတ်စကြတွေပါ။ကဲဟုတ
on sissy beat away. Sissy beat away, hope by the Seattle. Dinner said that don't the Saint Jim who are the better name, Majan Law, Timare. Dilu Dido, a cake, she dila. They go she abo Seattle. Lucema own, Dale, she liame. She liame Seattle. She didn't she body, Dari not how my pimme. You buy you barry, you buy you buy Bellu Divi, now my dead not the cook poor valley. Bellule, they say we are Lodoma Pitta Hobi, Lobina Le Lodonga Lube, Sele Pittiniaga, Pale Lube. Now Bellu Piale. Dariha, we better be Lupipare. We better go in at Tinjanja Mamma Tibula. Tinjanja Mamma, we better Sulu, we better lay Arabe. We better bed the Boshi de Piole. When we buy Mimamingu, a young John Biora Lube Pipare. Sadiara, Dari Hum Tibula. Matibau, Siaro, Gong Gong Matin Lula, Mahobabu. That day, Pip Bioyali and the Bero Ted, then you Muma Tadua, Ne Babe Shibare. Bero Mamide, then you do it, Nya Biababe. Then you Muma, the Bero, Lunyam Hobabu, Suluraba. Then Jajaman, Choyin Lula, the Bodiaman, Choyin Luba, Siaro. The Lule, Weversura, Boa Chavi, my Boyale, Dialu, the Bodiaga, Biobare. A kuyani raha, we bet pibi me, di we bet ne, we bet ye gan, belu sasa daum, di babu. Gane we bet ye sasa mugu, a jaje jine tabi ma, the bodiaga pia tavare. Dido, we bet go, matido rabave. Dilo suro, we bet ha, bioni jabi me, matijabu bo. Eddie a daimabe, siaro. A ku unyanaga, mehagadari, we bet we would, di la rapo. Hope by the Seattle. Tadido Pietana Tataga, Belule. You ba, we bet we ha. Lubi, mamma, pick on, Mulu, Sabi, ma, tenja, tayavare. Eddie Lusaga, Sudala. Hope by the Belusurale. You ba, we bet the Gaysa, don't go with Tajavare, Pagaysa, really. Bredery, Bowen, Suti, Gaysa, Riba. Hope be. The Weberty Pitis, Julie, Bowen, Gaysa, that beat over Pickwin, Shibare. Papilule. Brethren, Sudiga, Muine, the Mama, Pilu Yare, Lule, Tinja Tavare. Loba, oh. But when Sigale, Brethren, Dunga, Pike, Bima, Pilu Yare, Lule, Tinja Tavare. Pelu Pata Dale, Luria, you buy, we ben a Brethren, Munigayam, Taja, Luema, you buy, but when Lemajau, Pisea, the Chaki San, let her be Pikwe Machibu. Tiro, Lurima, Dise Pilu, Miabu, Bosearo. Hodave, dilusuro, belu lo yamle. You buy, we bedwe, dosima, pita, ica nave. Do tintare saga, mepia, usuraga, le piang leziam shivu. Da belu lumle, sude, pietana, della vade. Hodabo, the bedo la senza vade, loba o, nadine sadi, nakushin lali, beha mamele po, hobi. Naga sa drum hobu, saga nga drape. Agurang a dira would be a bee, saga dira now, lailu mepipu. E. Look on the lemado usuli, look out a drill, let look tara mam, hobu. Let a drill, look out look tarabe, hobde, tido, medolian, look up be a moot down the zone de yam, she would look out go with the yama pite. Hoda bo, the low song pier be, nama, you buy, we bedry pita, mandage, velu, song pier be, luma mepipu, so de sa would joe light. Sahu Joyara, Satan's a nose and out Pima, Bo, Pibila, Siaro. Sanga go to Boa Lanyum Hola. Hode, the Bidole Sahu, Tanyos and Shibade, Joyabi, Messica, Timagang Mahu, Homave. Dido, the Bidova, Sahu, Nadine and Nibu, Josabade.
ဘလို့ညှိမှာလဲဒီဝိဘက်တွေဟာငါအတိမှာလူတွေမှာဖြစ်တယ်စာတွေမှာတော့ဗြဟ္မာမားမှာဖြစ်တယ်ပြောတယ်ဟုတ်တယ်ဒီနှစ်ခုကိုထပ်ယူရင်လူမှာလဲဖြစ်တာမပြက်ရအောင်ဗြဟ္မာမားလဲဖြစ်တာမပြက်ရလျောင်ဗြဟ္မာဟာလူပဲဖြစ်တယ်ဆိုတာလို့ရမယ်အင်းစာတွေမှာဗြဟ္မာဟာဘယ်သူလို့အတိအကျပြောတာမဟုတ်ဘူးမပြောဘူးလားခရီးရဲ့တရားတွေထဲမှာဗြဟ္မာဟာယန္တာတွေလို့ပြောတာတွေလည်းရှိတယ်မိဘ
ပြမရီယာလူတွေရဲ့ယူပါယူပကံတွေပြုတ်မှုတွေရဲ့အမိတွေပါပဲဒါတွေတည်သွားတာကတော့ရိုးရာဘာသာရေးကိုအတော်ခုံကျော်သွားတာပဲမလွဲမရှောင်တာပဲဆရာတော်ဒီတွင်အောင်ရက်လို့မရဘူးဒေဝတာတွေအပေတွေပါလူတွေဖြစ်တာအထိစင်စင်သွားရပါတယ်တုံးဆက်တပုံကတတ္တဝါရီယာလူတွေဖြစ်သွားသလားဟုတ်ပါတယ်ဆရာတော်လူတွေဟာပြုတ်ကြတဲ့ကံလျောက်သူတို့ဘဝအပြောင်းလဲတွေဖြစ်ကြပါတယ်အဲ့ဒီအပြောင်းလဲဖြစ်တွေဟာနေ့
ဒီလိုဖြစ်တော့ရိုးရာဘာသာတွေပေါ်ဘယ်လိုသဘောထားမလဲအဲ့ဒီလိုတော့မတုံ့တက်မိပါဘူးဆရာတော်ဖြစ်လာတာတခုတော့ရှိတယ်ဘာများလဲတို့ဟာ31ပုံကလွတ်တဲ့တရားကိုဖျားဟောခဲ့တာလို့ယုံပြီး31ပုံကလွတ်တဲ့တရားဆိုပြီးကြင့်ကြတာအခု31ပုံတည်းကတရားကိုပဲတို့ကြင့်မိလျက်ဖြစ်နေကြပါလားဖျားဟောတဲ့တရားဆိုတာဘလူဟာများလေဖျားရဲ့တရားကိုငါရကျင်လိုက်တာဒီလိုတော့ဆာလောင်မသိမှုတစ်ခုဖြစ်လာပါတယ်ဩဆရာတော်ကတရားရကျင်ရကောင်းမှမသိခဲ့သူပါအခုတော့တရားရကျင်တဲ့ဆန္ဒတွေနိုးထပြီးကြွလာပါတယ်ကိုကိုကိုယူပါယူပါမှန်းသိတော့အဲ့ဒါဟာလေကိုပန်းတိုင်မဟုတ်မှန်းသိထားတာနဲ့ပေါင်းတော့တရားရကျင်တာဖြစ်မှာပေါ့ဟုတ်မှာပါဆရာတော်ဖရာရဲ့တရားကိုရကျင်ရကောင်းမှန်းသိလာပါတယ်ဒီတော့ဘာလုပ်တယ်လဲစဉ်းစားဆင်ခြင်ပါတယ်ဘလို့ဆင်ခြင်တာလဲငါရှိကဘသူစီမာမှဖရာရဲ့တရားသိသူမရှိဘူးငါလည်းမသိဘူးခတ်ပြီးလို့ပါပဲဆရာတော်ဝမ်းနေစရာပဲပေါ့ဝမ်းလဲနေပါတယ်အားငယ်တယ်ပေါ့ဆရာတော်ဝမ်းလဲတာပါတယ်အားလဲရှိလာတာပေါ့ဘယ်လိုဝမ်းနေပြီးအားငယ်တာလဲဖရာတရားမဟုတ်တာသိပေမဲ့ဖရာတရားဟုတ်တာဘယ်မှာရှာရမယ်မသိတဲ့အတွက်အားငယ်ဝမ်းနေရတာပါပဲဝမ်းတာအားရှိတာကတော့ဘာကြောင့်လဲဖရာရဲ့တရားကိုငါမသိပေမဲ့ငါဟာဖရာရဲ့တရားမသိဘူးလို့သိသူဖြစ်နေပြီဒါဟာဖရာတရားကိုသိဖို့အစပြုတာဖြစ်တယ်ဆိုပြီးအားတက်ဝမ်းတာတာပါပဲနောက်ဆုံးပါဖြစ်သွားလဲနောက်ဆုံးမှာဖရာတရားကိုသိခြင်းသူရနိုင်တဲ့နေရာတစ်ခုကိုတွေ့လာပါတယ်။အဲ့ဒါကဘယ်နေရာလဲ။ဖရာတရားသိဖို့အတွက်ဖရာစီသွားဖို့အပြင်တခြားမရှိတော့ဘူးလို့သိလာမှုပဲ။ဖရာကလွန်ပြီပဲ။ဒီလိုလဲစဉ်းစားမိပါတယ်။ဒါပေမဲ့ဖရာဟောထားတဲ့တရားတွေကရှိနေတာပဲ။အဲ့ဒီမှာပဲဖရာပါကိုပြောတယ်ဆိုတာရှာပြီးဖရာရဲ့တရားကိုတွေ့အောင်လုပ်ရမယ်လို့ဆုံးဖြတ်ချက်ချတာပါပဲဆရာတော်။ဒါကြောင့်ဥညာဏကစာရီဖတ်တာကိုဟုတ်ပါတယ်ဆရာတော်စာတင်ရတာမဝလို့စာပြန်ဖတ်တာမဟုတ်ပါဘူးဖခင်ကသူ့တရားအဖြစ်ဘာတွေပြောတယ်လဲလို့ရှာဖို့စာရီဖတ်တာပါပဲဥညာဏဟာဧကဏဖခင်ကိုတွေ့မဲ့သူဖြစ်မယ်ဆိုတာမျှော်လင့်ပါတယ်ဒါအတွက်ဆရာတော်တို့ကဝိုင်းဝန်းခွင့်ပေးမယ်ဆိုရင်ဝမ်းတာမယ်လို့အသိပေးပါရစေဝိုင်းဝန်းဆိုလဲပြည့်